ဒီနေ့မှာတော့ပနာမာတူမြောင်းကိုဒူးထောက်သွားစေနိုင်မယ်မက္ကဆီကိုရဲ့ဘီလီယံချီတန်တဲ့စီမံကိန်းကြီးအကြောင်းကိုအသေးစိတ်ပြောပြပေးသွားမှာပဲဖြစ်ပါတယ်။အရင်ဆုံးပနာမာတူမြောင်းမှာဘာတွေဖြစ်နေလဲဆိုတာကိုကြည့်လိုက်ရအောင်ဗျာ။ပနာမာတူမြောင်းကအတ္တလန်တိတ်သမုဒ္ဒရာနဲ့ပစိဖိတ်သမုဒ္ဒရာကိုဆက်သွယ်ပေးထားတဲ့ကမ္ဘာအရေးပါဆုံးဖြတ်လန်းကြီးပေါ့။ဒါပေမဲ့အခုနောက်ပိုင်းရာသီဥတုဖောက်ပြန်မှုတွေကြောင့်ပနာမာမှာမိုးခေါင်တာတွေဖြစ်လာပါတယ်။ဒီတူမြောင်းကရေလေကားစနစ်ကိုတုံးထားတာဖြစ်ပြီးတော့ဂတ်တုံးလို့ခေါ်တဲ့လူလောက်ကန်ကြီးကနေရေတွေကိုဖြည့်ပေးနေရတာပါ။ဒါပေမဲ့မိုးမရွာတော့ဒီကန်ကြီးထဲမှာရေတွေလျော်နေလာပြီးတင်မောတွေဖြတ်တန်းဖို့ခက်ခဲလာပါတော့တယ်။အရင်ကတနေ့ကိုတင်မောအစီ30ကျော်ဖြတ်တန်းနိုင်ခဲ့ပေမဲ့အခုဆိုရင်အစီ20တောင်မပြေကျင်တော့ပါဘူး။တင်မောတွေကတူမြောင်းကိုဖြတ်ဖို့အတွက်ရပ်ပေါင်း20နီးပါးလောက်ထိတန်းစီဆောင်ဆိုင်နေရတဲ့ချိန်တွေပါ။တချို့ကုမ္ပဏီတွေဆိုရင်တန်းစီဆောင်ရတာထက်ဆိုင်ဂျားတွေကနေအမြန်ဖြတ်ခွင့်ရဖို့အတွက်ဒေါ်လာ4 သန်းလောက်ထိအပိုပေးပြီးတော့လေလံဆွဲနေကြရပါတယ်။ဒါတကယ်ကိုဆိုးရွားတဲ့အခြေအနေတစ်ခုပါပဲ။ဒီလိုအချက်သေးဖြစ်နေချိန်မှာမက္ကဆီကိုကသူတို့ရဲ့ရာဇဝတ်တစ်ခုကြာအိမ်မောကျနေတဲ့အိမ်မဟောင်းကြီးကိုပြန်လည်နှိုးထလာစေခဲ့ပါတယ်။အဲ့ဒါကတော့ Inter-Oceanic Corridor လို့ခေါ်တဲ့သမုဒ္ဒရာနှစ်ခုဆက်သွယ်ရေးလမ်းကြောင်းကြီးပါပဲ။ဒီစီမံကိန်းကတူးမြောင်းထူတာမဟုတ်ပဲမက္ကဆီကိုနိုင်ငံရဲ့အကျဉ်းဆုံးနေရာမှာအတ္တလန်တိတ်နဲ့ပစိဖိတ်ကိုဆက်သွယ်ပေးမယ်ကီလိုမီတာ300ကျော်ရှိတဲ့ရထားလမ်းကြီးကိုအစင်းမြင့်တင်တာဖြစ်ပါတယ်။တကယ်တော့ဒီစိတ်ကူးကအခုမှပေါ်လာတာတော့မဟုတ်ပါဘူးနော်။1909ခုနှစ်ကတည်းကမက္ကဆီကိုနိုင်ငံမှာဒီလိုရထားလမ်းမျိုးရှိခဲ့ပူပါတယ်။အဲဒီတော့ကပနာမာတူမြောင်းအောင်မဖွင့်သေးတော့ဒီလမ်းကြောင်းကတော်တော်လေးကိုအောင်မြင်ခဲ့တာပါ။ဒါပေမဲ့နောက်ပိုင်းမှာတော့မက္ကဆီကိုပြည်တွင်းစစ်ဖြစ်ပွားတာရေပနာမာတူမြောင်းကြီးပေါ်ပေါက်လာတာရေကြောင့်ဒီလမ်းကြောင်းကတဖြည်းဖြည်းမှေးမှိန်ပြီးပြစ်ပယ်ခြင်းခံခဲ့ရတာပါ။အခုတော့မက္ကဆီကိုသမ္မတကဒေါ်လာ4.5ဘီလီယံလောက်အကုန်ကျခံပြီးဒီလမ်းကြောင်းကိုပြန်လည်အသက်သွင်းနေပါပြီ။ဒီစီမံကိန်းရဲ့ထူးခြားချက်ကတင်မောကြီးတွေစိုက်ကပ်နိုင်မဲ့စိတ်ကမ်းကြီးနှစ်ခုကိုရထားလက်နဲ့ဆက်သွယ်ထားတာပါ။တင်မောတွေကကုန်တစ်တာတွေကိုစိတ်ကမ်းမှာချမယ်အဲဒီကနေရထားပေါ်တင်ပြီးတော့တပတ်သမုဒ္ဒရာကစိတ်ကမ်းကိုပို့မယ်ပြီးရင်နောက်ထပ်စောင့်နေတဲ့တင်မောပေါ်ကိုပြန်တင်မယ်ဒီလုပ်ငန်းစဉ်တစ်ခုလုံးက6နာရီလောက်ပဲကြာမှာပါပနာမာတူမြောင်းမှာရပေါင်းများစွာစောင့်နေရတဲ့ရှင်ဒါဟာအချိန်ကုန်သက်သာစေမယ့်နီလန်ကောင်တစ်ခုဖြစ်လာနိုင်ပါတယ်ဒါရင်မကသေးပါဘူးမက္ကဆီကိုဆိုရကဒီရထားလမ်းကြောင်းတစ်လျှောက်မှာစက်မှုဇုံ10ခု43ခုနဲ့ကားလမ်းမကျဲတွေကိုပါထည့်သွင်းတည်ဆောက်နေပါတယ်ဒါဟာကုန်စည်ပို့ဆောင်ရေးတင်မဟုတ်ဘဲနဲ့မက္ကဆီကိုတောင်ပိုင်းရဲ့စီးပွားရေးကိုပါမြင့်တင်ပေးဖို့ရည်ရွယ်ထားတာပါရထားတွေရဲ့အရှိန်ကိုလည်းကုန်တင်ရထားဆိုရင်တနာရီကို80ကီလိုမီတာခရီးသည်တင်ရထားဆိုရင်တနာရီကို80ကီလိုမီတာအထိပြေးဆွဲနိုင်အောင်ပြင်ဆင်နေပါတယ်စိတ်ကမ်းတွေမှာလည်းခင်မီနည်းပညာတွေကိုသုံးပြီးတော့ကုန်တင်ကုန်ချတာတွေကိုအမြန်ဆုံးဖြစ်အောင်လှုပ်ဆောင်သွားမှာပါဒါဆိုဒီစီမံကိန်းကပနာမာတူမြောင်းကိုတကယ်ပဲအနာယူသွားနိုင်မှာလားဒီနေရာမှာလက်တွေ့ကျကျစဉ်းစားရမယ့်အချက်တွေရှိလာပါတယ်ပနာမာတူမြောင်းကတစ်နှစ်ကိုကုန်တစ်တာ4 သန်းလောက်ထိကိုကင်တွင်နိုင်စမ်းရှိပေမဲ့မက္ကဆီကိုရဲ့ရထားလမ်းကတော့အစောပိုင်းမှာကုန်တစ်တာ3 သိန်းကနေ1 သန်းကျော်လောက်ထိကိုပဲပို့ဆောင်နိုင်ဦးမှာပါဆိုလိုတာကပနာမာကိုအပြတ်သက်အနိုင်ယူဖို့တက်ပနာမာမှာအခက်အခဲဖြစ်နေချိန်မှာအားကိုးလို့ရမယ့်အကောင်းဆုံးအရန်လမ်းကြောင်းတစ်ခုဖြစ်လာမှာပါနေကုန်းချုပ်အနေနဲ့ပြောရရင်တော့မက္ကဆီကိုရဲ့ဒီစီမံကိန်းကြီးကကမ္ဘာကုန်သွယ်ရေးလောကအတွက်တော့သတင်းကောင်းပါပဲလမ်းကြောင်းတစ်ခုတည်းကိုပဲအားကိုးနေရမယ့်အစားရွေးချယ်စရာလမ်းကြောင်းတစ်ခုပေါ်လာတာကကုန်ပစ္စည်းဈေးနှုန်းတွေတက်မလာအောင်ထိန်းပေးနိုင်တယ်လို့ကုန်စည်စည်းစိမ်မှုကိုလည်းပို့ပြီးတော့မြန်ဆန်စေမှာဖြစ်ပါတယ်